People's Spring ရဲ့ဒီနေ့စာသတင်းတိုးထွားအစီအစဉ်မှာဒီကနေ့မေလ19ရက်မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကောက်နှုတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့တောင်ဝူထောင်ဖောက်ပြီးတော့လွတ်မြောက်လာသူတပ်ဖွဲ့ဝင်9ဦးလုံခြုံပြီလို့ဗဟိုး PDF ဆိုတဲ့သတင်းကိုဖတ်ပြစီမှာတယ်။ဗဟိုးတိုင်းတောင်ဝူထောင်တွင်ရုံးထုံမှတနက်လူပီအပြန်လန်ပစ်ခတ်ကထွက်ပြေးလွတ်မြောက်လာသူတပ်ဖွဲ့ဝင်10ဦးနဲ့ကိုဟာလုံကြုံတဲ့နေရာကိုရောက်ပြီလို့ဗကိုးတိုင်း PDF ပြန်ကြားရေးတာဝန်ခံတူကမြန်မာနောင်းသတင်းမီဒီယာကိုအတည်ပြုဖြေကြားထားတာတွေ့ရပါတယ်။ထွက်ပြေးလာသူ10ဦးနဲ့ကိုဦးရောက်ရှိလာသောမြေပြင် PDF တရင်မှုတူကဖြစ်စဉ်ဖြစ်ပွားတဲ့မနေ့ကမေလ18ရက်ကလေးကသတင်းပို့တယ်လို့အဲ့ဒီပုံကူကဖြေကြားထားတာပါ။တောင်ဝူထောင်ဖြစ်စဉ်ကိုစစ်ကောင်စီရဲ့သတင်းတွေကိုဖြန့်ဝေနေတဲ့ Telegram Channel အချို့မှာလည်းသတင်းထုတ်ထားပါတယ်။မနေ့ကမေလ18ရက်မနက်ပိုင်း 7:00 နာရီခန့်ကအကျဉ်းချထားသူ42ဦးကိုတောင်ဝူထောင်တွင်တရားရုံးမှယုံထုတ်တယ်လို့စစ်အုပ်စုကဆိုထားပါတယ်။အဲဒီနောက်ညနေ 3:00 နာရီဝန်းကျင်မှာ10ဦးဟာအချုပ်ခန်းတကားကိုကန်ကြောက်ပြီးထိုးထွက်လာကလုံခြုံရေးယူထားသူတွေထံကတနက်လူပြီးထွက်ပြေးတယ်လို့စစ်အုပ်စုရဲ့သတင်းမှာတွေ့ရပါတယ်။ပြန်လည်ပစ်ခတ်မှုဖြစ်ပွားတယ်လို့စစ်ကောင်စီကဆိုထားပြီးတော့ပစ်ခတ်မှုမှာစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးပြီး2ဦးဒဏ်ရာရခဲ့ပါတယ်။ခပြေးသွားသူ10ဦးမှာတေတံချခံထားရတဲ့သူ3ဦးပါဝင်ပြီးတော့စုစုပေါင်းမျိုးသား9ဦးနဲ့မျိုးသမီး2ဦးဖြစ်ပါတယ်။မျိုးသမီးဟာလည်းတေတံချခံထားရသူဖြစ်တယ်လို့စစ်အုပ်စုရဲ့အချက်အလက်အရသိရပါတယ်။စစ်အုပ်စုရဲ့သတင်းဖော်ပြချက်အရတေတံချခံထားရသူ3ဦးကိုတန်ချေချင်းခတ်ထားတယ်လို့လည်းသိရပါတယ်။ထောင်ပေါက်ထွက်ပြေးသူ10ဦးတွေကကြံခဲ့သူ2ဦးဟာအပြန်အလှန်ပြစ်ခတ်မှုတွင်6ရောက်မှန်သွားတာသိရတယ်လို့ဗကိုးတိုင်း PDF ပြန်ကြားရေးတာဝန်ခံ2ကမြန်မာနောင်းသတင်းမီဒီယာကိုပြောထားပါတယ်။လွတ်မြောက်လာသူတပ်ဖွဲ့ဝင်တွေကို PDF တပ်တွေကလမ်းကနေတွားကြိုပြီးလွတ်မြောက်နေရစီခေါ်ထုတ်ပေးခဲ့တယ်လို့သိရပါတယ်။လွတ်မြောက်လာသူတွေဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေထံကတနက်ရွှေနှလက်နဲ့တနက်တူနှလက်ကိုယူဆောင်လာနိုင်ခဲ့တယ်လို့သိရပါတယ်။တောင်ငူထောင်ကသမရဦးဝင်းမြင့်ကိုအချင်းချထားရာထောင်ဖြစ်သတင်းထွက်နေပြီးတော့လုံခြုံရေးအရာတင်းကျပ်ထားတဲ့ထောင်လေးဖြစ်ပါတယ်။ဆက်လက်ပြီးတော့စနေစဘာတူလောင်တဲ့ပမာဏမှတ်ပုံတင်ရမယ်လို့စစ်ကောင်စီတင်းကျပ်တယ်ဆိုတဲ့သတင်းကိုဖတ်ပြစီမှာတယ်။စံစဘာရောင်းဝယ်ပြုလုပ်သူတွေအနေနဲ့စံအိတ်တစ်ထောင်ဒါမှမဟုတ်စဘာတင်ရင်9000နဲ့အထက်တိုးလောင်မယ်ဆိုရင်မှတ်ပုံတင်ရမယ်လို့စစ်ကောင်စီကတင်းကျပ်လိုက်ပါတယ်။အရင်ကတိုးလောင်မယ်စံတဲ့စဘာပမာဏကိုမှတ်ပုံတင်ရတာမရှိပဲအာနာသိမ့်ပြီးနှစ်နှစ်ကျော်ကြာမှစစ်ကောင်စီကတင်းကျပ်လိုက်တာပါ။မှတ်ပုံတင်တာကိုအွန်လိုင်းကနေတင်နိုင်အောင်စီစဉ်မှာဖြစ်ပြီးတော့တိုင်းနယ်ပြည်နယ်လိုက်စားသုံးသူရေးရာဦးစီးဌာနကကြက်မှတ်မယ်လို့သိရပါတယ်။တူလောင်ထားတဲ့စနေစဘာပမာဏကိုမှတ်ပုံတင်ရမယ်အပြင်တူလောင်ထားတဲ့ပမာဏအတိုးလျှော့ပြောင်းလဲရှင်လဲသတင်းပေးပို့ရမယ်လို့စစ်ကောင်စီကဖိအားပေးတာပါမလိုက်နိုင်တော့ဥပဒေအရရေးယူမယ်လို့လဲစစ်ကောင်စီရဲ့စီးပွားရေးကုသန်းဝင်ကြီးဌာနကချိန်ချောက်ထားတာတွေ့ရပါတယ်ဒီလိုဆောင်ရွက်ရတာဟာကုန်သွယ်ရေးအနေနဲ့စံစည်းမစားနိုင်မှုဖြစ်တယ်လို့စစ်ကောင်စီဘက်ကအကြောင်းပြထားပါတယ်ဒါပေမဲ့မြေပြင်မှာတော့အာဏာသိမ်းပြီးတဲ့နောက်ပိုင်းကုန်စည်နှုန်းမြင့်တက်ရမှာလူမှုရဲ့အခြေခံစားသောက်ကုန်ဖြစ်တဲ့စံစည်းဟာမကြုံစဘူးတဟုန်ထိုးတက်နေတာပါဈေးကွက်ထဲမှာစံညန်းတိတ်ကို7,000ဝန်းကျင်ဈေးထိရှိနေတာပါဆက်လက်ပြီးတော့မုံရွာတပိတ်ကောင်ဆောင်ကိုဝင်မိုးနိုင်ကိုစစ်ကောင်စီထောင်နဲ့54နှစ်ချထားတယ်ဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်စကိုင်းတိုင်းမုံရွာလူမှုတပိတ်ကောင်ဆောင်ကိုဝင်မိုးနိုင်ကိုမုံရွာထောင်တွင်းတရားရုံးကနိုင်ငံတော်ပုံကံမှုနဲ့ဒီကနေ့မနက်ပိုင်းမှာထောင်နဲ့20ထပ်ချလိုက်ပါတယ်အသက်28နှစ်ရဲ့ကိုဝင်မိုးနိုင်ကိုဖမ်းဆီးထားချိန်နှစ်နှစ်ကျော်အတွင်းဒီကနေ့ချလိုက်တဲ့ထောင်ထဲမှာပါရင်စစ်ကောင်စီဟာစုစုပေါင်းထောင်နဲ့54နှစ်ချထားတာပါကိုဝင်မိုးနိုင်ကိုဒီကနေ့ထောင်ထက်ချတာကိုမုံရွာလူမှုတပိတ်တိုက်ပွဲဦးဆောင်ကော်မတီကလည်းအတည်ပြုဖော်ပြပါတယ်ကိုဝင်မိုးနိုင်ကိုစုပေါင်းလှုံ့ဆော်မှုပုံမှာ905ကကြီ6မှုတွန်းထောင်နဲ့12နှစ်ဆန္ဒပြရာမှာလူစုလူဝေးလုပ်တယ်ဆိုပြီးကိုဗစ်စီကံချိုးဖောက်မှုတဘာဝဘေးဥပဒေပုံမှာ25နှစ်2နှစ်သမယမှုနဲ့ဆွဲဆိုထားတဲ့အမှုနှမှုတွက်ထောင်နဲ့20နိုင်ငံတော်ပုံကံမှုနဲ့ထောင်နဲ့20အတိအကျချမှတ်ထားတာပါဒါပြင်ရေနှုတ်တက်ဖြတ်ခံရတဲ့မှုနဲ့သက်ဆိုင်နေဆိုပြီးတော့လူတက်မှုနဲ့လည်းစစ်ကောင်စီကဆက်ပြီးတရားဆွဲဆိုထားပါသေးတယ်အဲ့ဒီမှုတွက်တော့ထောင်နဲ့မချရသေးပါဘူးကိုဝင်မွန်းနိုင်ဟာဆရာနာသိမ့်မှုကိုဆန့်ကျင်အောင်ကြွားတဲ့မော်ရွာလူလူစပိတ်ကြီးကိုဥဆောင်သူတုနဲ့တူဖြစ်ပါတယ်သူ့ကိုစစ်ကောင်စီကအာနာသိမ့်ပြီးတလခွဲအကြမှာမုံရွာမျိုးရဲဆိုင်ကနဲ့လက်ရဲဆန္ဒပြနေချင်းကားနဲ့မျက်နှာချင်းဆိုင်ဝင်တိုက်ပြီးအကြမ်းဖက်ဖမ်းဆီးခဲ့တာပါနောက်ဆုံးသတင်းတစ်ပုဒ်လေးနဲ့မန္တလေးမှာယာယီမှုနေဘုံပစ်ခံရပြီးတော့ယာယီမှုရဲ့မိခင်ဖြစ်သူတေဆုံးနေဆိုတဲ့သတင်းကိုဖတ်ပြစင်ပါတယ်မန္တလေးမြို့ချမ်းမြသာစီမြို့နယ်အောင်ပင်လေရက်ကွက်ယာယီမှုရဲ့နေဟာဒီကနေ့မနက်ပိုင်းကဘုံပစ်ခံရပြီးပောက်ကွဲမှုဖြစ်ကတဦးတေဆုံးပြီးနှစ်ဦးထိခိုက်ဒဏ်ရာရသွားတယ်လို့ဒေသခံတွေစီကသိရပါတယ်ပောက်ကွဲမှုဖြစ်တဲ့နေရင်ဟာအောင်ပင်လေရက်ကွက်အကွက်ဆက်နှင့်မြင်းဆောင်55ရဲ့ယာယီမှုဥတက်နိုင်ရဲ့နေရင်ဖြစ်ပါတယ်
မနက်ခွနနာရီကျော်ခန့်ကဆိုင်ကယ်စီးမျိုးသားနှုတ်ဘုံပြထဲသွားတာဖြစ်ပြီးတော့နေအိမ်ရှိကြောက်ပောက်ကွဲကအိမ်ရှိမှာထိုင်နေတယ်။ရာယမှုရဲ့မိခင်ဖြစ်သူအသက်69နှစ်ရွယ်အမျိုးသမီးချင်းနဲ့လူလပိုင်းအမျိုးသားနဲ့အမျိုးသမီးနှုတ်ထိမှန်ခဲ့တယ်လို့ဒေသခံကပြောပြပါဗျာ။ထင်ရရသူတွေကိုမနလေးစေယုံပူစိမ်းမှာရာယမှုရဲ့မိခင်ဖြစ်သူတည်ဆုံသွားတယ်လို့သိရပါဗျာ။ကျန်တဲ့ဦးကတော့မစိုးရင်ရဘူးလို့သိရပါဗျာ။မနေ့ကမေလ18ရက်ညပိုင်းမှာလေအောင်မြင်သာဆံမြို့နယ်ဥပုပ်တော်ရက်ွက်အုတ်ချုံရေးမှုယုံတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလက်ပစ်ပုံးနဲ့တိုက်ခိုက်တာရှိခဲ့ပါတယ်။ People's Free ရဲ့တနေ့စာသတင်းတိုးထွားအစီအစဉ်လေးဖြစ်ပါတယ်ရှင်။